老宋的一直在龙安里面去了，现在那里来南京有一个楼开呢。哦，那老宋个白那的那人，有的嘛的。包子嘛。包人家等下。哎呦，明个喇叭，今朝到底呢？今面 video 搞了，哎呀，哎呀，讲嘞，特林讲皮巴嘞喏。OK， 萨卡萨偷懒机，金毛吞骨，潘西 B B N R A C U C 乔，布那卡古丹，讲文说，是些面面的 video 皮巴嘞。阿萨讲嘞，送的，得加哪趟去吧喏？打酷阿亚嘛皮巴嘞，打顺道。วิดีโอมาจิกมาทีวิดีโอก็ไมโครโฟนตัวเราไม่ต้องเราอัดตาจนเราเน้นเจคายไหมเนาะเอาไปเนาะ let's go to B กว่าที่ก็ดีก่อนหน้าปัตตานีจนเราเมจินาเลยดีโอเคเอซีซีพีเบซีจินาเนาะโอเคคือว่าว่าขมยาเราจนเราเอ็นนั่นเนี่ยเช็ดตาดีเราเนี่ยมาเลยมั่วนะทางเรียเย่บอยเนี่ยเราลงจนจนเนี่ยมาพี่เอาเลยจนเราทิ้งทิ้งทารีนะจนเราดีจินาเช็ดลีดีเราลดเราพี่ดีป่าวโอเคนามแม่อ่ะไม่รู้ใครเจ๊เจ๊ของเราเจ๊เจ๊ของเราเจ๊เจ๊ที่บางคนดาวงอ่ะดาวงอยู่ที่ว่ามีแขกด้านหน้าที่มาเป็นแขกด้านหน้าจะแขกทุกเช้ามีเนาะและชีโร่นี่แหละถ้าก็มูลดาวงบ่เนาะแขกด้านหน้าถ้าเป็นแม่และชีโร่นี่แหละค่ะเตรียมทองไหลนามแม่เตรียมทองไหลปองน้ำบ่โอเคในเดือนทองแรงญี่ปุ่นนะเราเบฟัดได้มาขึ้นการเพื่อนเจ้าตัวรับผิดผู้นอไปในงานนี้มาก่อนในขาเดียวที่ผู้เจ้าไปในงานนี้ในการเนี่ยยังน้อยเราในงานนี้ในกองเราจะไปเรียนเป็นในโรงเราจะเนี่ยมาอ๋อคือดีมาดีแล้วมาจ้าเราประมาณตรงนี้เนี่ยที่ในงานนี้มาก่อนมุสลิมเช่นเดียวกันเราดีสิโอซูกะเด้งอามาอนาเด้งไล่เด็กกาละนะไอ้ไงยึดเยอะตัวไอ้มันฉันเราได้บีบเยอะเดี๋ยวจบไปโอเคที่กาละมาดีตัวรู้ด้วยฉันน่าเบียร์เลยฉันน่าเบียร์เลยเฉยมาเราดีสิเด็กกะเราเด็ดตายอยู่อืมเย่ยี่เรียฉันน่ากะยึดเด็ดตายอยู่อารมณ์ฉันน่าเบียร์เลยดีตัวเรียบออกมาเย่จะจะดีขึ้นดับเฉยเด็ดจะเด่นนี่เราจ้ามาจ้าเนาะใช่ครับอาจารย์เราชี้ชอบหันได้เอาเนี่ยมากล่าวไว้เนี่ยปิตุลุรุเนี่ยเนาะฉันน่ะทุบผมปิตุปิตุเนี่ยฉันน่ะโออะลีมาทาไว้เนี่ยลุไม้วาระต้องดีเอาที่เราพิกัดตัดเพชรได้ไปได้จ้ามาเนาะไอ้ลุมีพิกัดตัดเพชรได้เนาะมาฉันเราปิตุลุรุเนี่ยชัดๆเปล่าไอ้นั่นเนี่ยนายเจนเนี่ยเนาะฉันเรายินจีเนี่ยนายไงยินมีเนี่ยฉันเราดีปิตุงาลุยนายจูด้าก็จะไปဒီတိုင်းမဲ့အစောကလေးကပြက်ပြက်သားရနဲ့ဒီဒေါ်လာကြီးကိုသွားမယ်ဆိုတဲ့တိုင်းရင်းသားကြီးကလက်နဲ့ကင်ထားကြတာနှစ်ပေါင်းတော့ကြာနော်ကျွန်တော်တို့ဒီအသွန်မှာတော့ရရင်ကြည်ကြည်နည်းနဲ့ဆန္ဒပြတယ်အဆန့်ကျင်တယ်နော်မြို့သားကြီးလှူရှာမှုတွေနိုင်ငံရေးတက်ကြလှူရှာမှုတွေနဲ့ဒီပုံစံနဲ့ပဲကျွန်တော်တို့ပြည်သူဆန္ဒကိုထုတ်ပေါ်ခဲ့ကြအဲ့ဒီအပေါ်မှာလူမိုက်ဝါတာသုံးပြီးတော့ဒီလိုမျိုးပြစ်ခတ်တာဖြစ်တာတွေလုပ်တယ်အကြိမ်ကြိမ်လူမှုဆန္ဒကိုကြော်ပြီးတော့အနာသိမ့်တာတွေလုပ်နော်အဲ့ဒီလိုလှုပ်ခဲ့တဲ့နောက်မှာတော့ကျွန်တော်တို့ဒီမှာလက်နဲ့ကင်ဒေါ်လာရေးကြီးကိုဒီပြောရင်လက်နဲ့ကင်ပြီးတော့လူမိုက်ဝါတာသုံးတဲ့လူကိုကျွန်တော်တို့လည်းလက်နဲ့ကင်ပြီးတော့လမ်းရတဲ့အနေထားရောက်လာခဲ့ကြ။အဲ့တော့အဲ့ဒီမှာကျွန်တော်ဒီပုံမောင်းထွန်းအခုနမေနောက်မူလသာဝန်ကတော့ခရိုင်တို့ချက်နေနေပေါ့နော်။ဒီမှာအခုလက်ရှိလုပ်နေရတာနမေသုံးလမ်းထောက်လမ်းရေးပုံစံမျိုးလုပ်နေတဲ့ဒီကာလဒီဒီနယ်မြေထဲမှာမဟုတ်အစိုးရစီဒီယံဝင်လာတဲ့လူတွေရှိဟုတ်ကဲ့။များတို့ဒီတက်သေးကနေပဲဖြစ်ဖြစ်နော်ရဲရဲကနေပဲဖြစ်ဖြစ်ပေါ့ဒီရဲရဲပဲဖြစ်ဖြစ်ပေါ့နော်ဒီတော့ရဲရဲပဲဖြစ်ဖြစ်ကျွန်တော်ဝင်လာတယ်စီတောင်လောက်လာတယ်အဲဒီတော့ဘာမှရက်လာတယ်ပြောပါတော့ဗျာဒီဒီစစ်ဘိုလ်ချုပ်တွေရဲ့အတင်းအာမအနာလုတဲ့ကိစ္စတွေနော်ဟောသူတို့တိုင်းပြည်ပေါ်မှာစူးစူးဝါးဝါအနိုင်ကျင့်ပေါ်ကြတဲ့ကိစ္စတွေသူတို့ရဲ့ဆန္ဒကိုပြစ်မပေးတော့ဘူးဒီသူနဲ့တသားလေးရက်မယ်ဆိုပြီးတော့စီစီအမ်ဆိုတဲ့ဒီเซลล์สู่สั่นๆเนี่ยลงช้าหมดเลยชื่อเกจาได้ดีๆดีเนี่ยติคายบางวันฉันมาเราดิท่านน่ะบ้องส่งงานนี่ชื่อเรียนเอาล่ะจ้ะคุณหมอรู้ยอบาลุไอ้โลไม่ลงครับเนาะตัวผู้ทําหน้าอยู่ครับครับตัวผู้ทําหน้าอยู่ที่เนาะครับเพราะว่าเราดูอยู่ดูในเนี่ยดิดูกับปูยอเอาไปเลยดูตัวเชิญดูเอาเลยแล้วนะเสร็จแล้วครับเอาล่ะ
ဒီဒေသမှာကျွန်တော်နဲ့ပတ်သက်ပြီးတော့နာမည်တွေပါချဖို့ကြားဖို့ဒီဆက်သွယ်ကူညီဖို့လားရှိလားကျွန်တော်တို့သူကနေမှာအစ်ပြောပြနေတယ်ကျွန်တော်ကိုအလိုပြောတာတက်တူတော့လားမတူတို့ဆိုတာကမတူတရားတယ်တရားကံရောကပါတော့ဆိုရည်ဒီလိုကောင်ရေဒီသူဒီသူကောင်ရေပါတော့ပါရဲ့အဲ့မှာသူကကျွန်တော်တို့ဒီလိုသတင်းပေးပြီလို့ပြောတယ်ပြောတယ်သူကအခုလုံးလူပြောပြီလို့ငါလေးစလီပဲစကြောင်းသွားတယ်ကျွန်တော်လမ်းပြောတယ်စကြောင်းသွားတဲ့သတင်းတွေပေးရပါဟုတ်ဟုတ်ဟုတ်ဥက္ကမတော်ရေကျွန်တော်ပြောမယ်စကြောင်းသွားတဲ့သတင်းတွေကကျွန်တော်တို့ကလေးတောင်ပြီးတဘောပြောတာနော်ခင်ဗျားရဲ့ဒီအနေအထားတစ်ခုကိုကြံလာစဉ်းစားဖို့ဘုရားအတော့မှနေပြီးတော့သတင်းပေးတယ်ဆိုရင်တရားကိုတန်ဖိုးရှိတဲ့အချက်နှစ်နှစ်ကျော်လက်နက်ကင်ပြီးတော့တိုက်ပွဲဝင်လာတဲ့ကာလခင်ဗျားကဒီကင်ထားနာလည်းဖြစ်တယ်နောက်နယ်မြေစုံစမ်းထောက်လှမ်းရေးတာဝန်ကိုလက်ရှိထမ်းဆောင်နေတဲ့လူတယောက်လည်းဖြစ်တဲ့အခါကျတော့ခုကမောင်တို့အနေနဲ့ကတကယ်စနစ်တကျနဲ့ပြည်သူဘက်ကရက်ပြီးတော့နော်သတင်းအချက်လက်ကောင်းကောင်းမွန်မွန်ပေးမယ်ဆိုလို့ရှိရင်နေတာကလားတနက်တည်းလည်းအများကြီးကျွန်တော်တို့ခံထားကြတာဘုံမောင်တို့ရဲ့သတင်းပေးမှုနဲ့ကျွန်တော်တို့ပဲစခန်းကိုဘယ်လိုဝန်တိုက်ပြီးတော့ဘယ်လိုလက်နက်တွေရလိုက်တယ်ဆိုတာမျိုးတွေကျွန်တော်တို့ဝန်တာအားရကျေးဇူးတင်လို့ဆရာကြီးရှိနေပါလားဟုတ်ဒီကိစ္စလည်းကျွန်တော်ဒါလေးတွေတော့ဘူညိုးလို့ပြောလို့ကျွန်တော်အဲ့လိုမျိုးတွေပြောပြတာပါအဲ့လောက်ပဲရှိတယ်ဗျာဟုတ်တယ်ဟုတ်ပါဘူးဟုတ်ပါဘူးကိုယ်ရည်ရည်ရတော့ကိုလည်းအမုန်းကြပါဘူးဘုရားသခင်အောင်လည်းကြည့်တတ်မှာဘုရားပေါ့ဒီလိုတော့လေဒီဖြစ်စရာကကျွန်တော်တို့ရေးရတယ်အင်းဘုရားအဲ့ဒီလိုလည်းကျွန်တော်လည်းပူးတယ်ဒီကိုပြောသေးတော့ဘုရားခေတ်ဆက်ဆက်မှာရေးအမင်ငံဘုရားအဲ့တော့ဘယ်သူကနှိမ်တာဒီကျွန်တော်တို့တက်မရောကနှိမ်တက်မရောကနှိမ်ဟုတ်ပါတက်မရောကရဲကိုပဲနှိမ်တာလားသူတို့တက်မရောတာအချင်းချင်းကိုရောတက်မရောကအချင်းချင်းပေါ်လေနေပါလေကျွန်တော်ရဲဘူးလို့ရဲဘူးပို့ပြီးတော့နေတာပေါ့ရာထူးချင်းငယ်တွေနေတာတွေကြားဘူးလေနောက်ဆုံးရာထူးချင်းငယ်ဆိုတော့တာဝန်ထမ်းဆောင်နေတဲ့လူမပြောနဲ့တာဝန်ထမ်းဆောင်နေတဲ့လူအချင်းချင်းရဲ့ဇနီးမယားတွေအချင်းချင်းသားသမီးတွေအချင်းချင်းတောင်မှအနိုင်ကျင့်ပို့ကြတယ်ဆိုတော့တက်မရော်ရဲ့ဝါရလို့ကျွန်တော်ကြားဘူးလေကျွန်တော်ဘုဘက်ရောက်သွားတယ်အကိုကြီးတစ်ဘက်ကြီးရောက်သွားတယ်သူရဲ့ကဦးလေးသူကတော့ဒီကနေအုံးလို့ခေါ်ရတယ်ကြည့်အောင်ဟုတ်ဦးလေးတကယ်တော့ကျွန်တော်မကောင်းဖြစ်နေတယ်ကြည့်ပါတကယ်တော့ဟုတ်တယ်ဗျကျွန်တော်တို့လက်နက်ကင်ပြီးတိုက်နေကြတာကျွန်တော်တို့ကလူသက်ချင်းလို့လောက်တာမဟုတ်ဘူးကိုကမောင်တို့နော်လက်နက်ကင်ပြီးအနိုင်ကျင့်ခံရတာကနှစ်ပေါင်းများစွာကြာနေခင်ဗျားကိုယ်တိုင်သိမှာပဲကျွန်တော်တို့မြို့နယ်သုံးမှာစော်ကားခံရတဲ့မိန်းကလေးပေါင်းရံနဲ့ချီရှိသွားတယ်စစ်ကြောင်းတွေဝင်လို့ရှိရင်မိရှုတယ်ဆိုတော့ခဏခဏလေးဟုတ်တယ်ရှုနော်မိရှုခံရတဲ့အိမ်ပေါင်းနေလို့ပဲထောင်နဲ့ချီနေတယ်ကျွန်တော်တို့မြို့နယ်တော့မှာနော်နော်အဲ့ဒီလူတွေရှိနေပြီအလူရအဖောက်ထွန်းခံတဲ့အိမ်ကြီးအများကြီးရှိနေအဲ့ဒါတွေတော့ကျွန်တော်တို့ကလက်နက်ကင်ပြီးတော့တိုက်ပွဲဝင်နေကြတယ်ကျွန်တော်တို့ကအလားကာရလို့လည်းမဟုတ်ဘူးလူသက်ချင်တဲ့စိတ်ရှိလို့လည်းမဟုတ်စစ်သွေးကြွလို့လည်းမဟုတ်ဘူးနော်ဘယ်လိုမှကျွန်တော်တို့ငင်းငင်းချမ်းချမ်းဆန္ဒပြတောင်းဆိုလို့မရတော့လို့ဒီလက်နက်တွေကိုခံတိုက်ပွဲဝင်ရအခုကိုကမောင်ထွန်းပြောတယ်ကျွန်တော်တို့ရဲဘော်တွေခင်ဗျားတို့ကိုလေးတွေအုံးနေနဲ့အဲခေါ်ကြတယ်ဟုတ်အုံးမေသားလေးဆိုတော့ဥပ္ပဒေရင်းလေးဆိုတော့ရင်းလေးပါတယ်ဦးလေးဦးလေးကတော့စပါဦးတော့သမီးကစားဟုတ်တယ်ကျွန်တော်ကျွန်တော်လည်းမကောင်းဘူးလေဟောကျွန်တော်တို့တက်ပွဲကောင်မှာကျောင်းနဲ့ကျောင်းနဲ့ဟိုလည်းနဲ့စီဆက်ဆက်နေတာလေဒီကလေးတွေကမစိုးဘူးပေါ့ကျွန်တော်စိတ်ထဲမှာတကယ်ပါဟုတ်ဟုတ်ဟိုအဲ့နေရာကိုမြေတော့ဝဲပါတယ်ဒီလိုဖြစ်နေတာဟိုလူတို့တက်ပွဲတော့ကျောင်းတော့နဲ့အဲ့ဒီဆက်ဆံနေတာလို့ဒီလိုစိတ်ကြဆိုးဘူးနော်အဲ့ဒါဘယ်ကနေဆင်းသက်လာလဲလို့ခေါ်တော့တယ်မြတ်တာတရားကိုခြေခံတဲ့ဇာတ်ကနေဆင်းသက်လာတရားမျှတမှုလူခွင့်ရေးကိုတန်ဖိုးထားမှုဆိုတာတွေကနေဆင်းသက်လာတဲ့ဆက်ဆံရေးတွေကဘာဖြစ်လို့လဲဆိုကျွန်တော်တို့တိုက်နေတာကွာမြတ်တာတရားကိုခြေခံပြီးတော့တိုက်ပွဲဝင်နေကြဒုက္ခရောက်နေတဲ့ပြည်သူတွေကိုကျွန်တော်တို့ချစ်လို့သနာလို့နော်ကျွန်တော်တို့ဘဝတွေစွန့်ပြီးတိုက်ပွဲဝင်အာဟုလိုချင်လို့လဲဆိုတော့အခုနာမ်ပြောရဲလူသားတဦးတယောက်ချင်းစီရဲ့အခွန်အရေးပေါ့ရန်သူဆိုရင်တော့မှရန်သူကိုရန်သူအခွန်အရေးလူသားတယောက်ရဲ့အခွန်အရေးတော့ပေးရမယ်ဆိုတဲ့အတိတရားတွေကျွန်တော်တို့ရဲဘော်ဒီမှာပေးထားကျွန်တော်လုံးဝချွန့်ချက်မရှိဘူးလို့မဆိုလို့ဘူးအဲ့ဒီထဲမှာဒေါသတွေအပြင်းထန်ပေါက်ကွဲနေတဲ့နာကျင်ချက်တွေအပြင်းထန်ခံစားနေရတဲ့ကလေးတွေရှိလေသူတို့ရဲ့ဆက်ဆံရေးတွေကတော့ရာနှုန်းပြည့်ခြင်းမှပြည့်လဲဒါပေမဲ့အများစုကဘလို့ဆက်ဆံတယ်ဆိုတာကိုကမောင်ထွန်းကိုယ်ရံလည်းဒါကြုံလာရပြီဟုတ်ကဲ့ကျင့်ဝတ်ပြ
နော်ကျင့်ဝတ်ဆိုတဲ့နေရာမှာခင်ဗျားတို့ပြောတဲ့ဒီရဲတပ်သားပဲဖြစ်ဖြစ်တမ္မရတာတွေပဲဖြစ်ဖြစ်ကိုရောကွန်တက်ဆိုရှိတာပဲနော်အဲ့ဒါကဘယ်သူမှအနေနဲ့ကျင့်ဝတ်ဆိုတာရှိရတယ်အစိုးရကျင့်ဝတ်နော်လူကျင့်ဝတ်ယဟန်ကျင့်ဝတ်နော်တမ္မရတာတွေကျင့်ဝတ်ကျင့်ဝတ်ကျင့်ဝတ်အဲ့ဒီကျင့်ဝတ်တွေတဲကအဲ့ဒီကျင့်ဝတ်ကိုလေးစားလိုက်ရတာအောင်ကျွန်တော်သင်ပေးတာငါကြည့်တာပေါ့ဗျကျွန်တော်တို့ဒေသကမျိုးကောင်းသမီးတွေနော်ညင်ညင်ပပအစော်ရခံတာရအကြည့်ရောခင်ဗျားတို့ကိုမြင်လို့ရှင်နာကြည့်တာပေါ့ခင်ဗျားတို့တွေဟိုတမရောသားတွေဆိုတဲ့လူတွေနော်စစ်တပ်ကဒီစစ်သားတွေမုံမိုးယိုးနဲ့ရွာတွေထဲဝင်လာအမျိုးသမီးတွေကိုခုနကတော့မရင်းချင်းညာတယ်ကျွန်တော်တို့ရွာသူရွာသားတွေကိုအရင်လွာပြီးတက်ကြတယ်မင်းရှုကြလူရိုင်းနေလို့ကျွန်တော်တို့အဲ့ဒီလူတွေကိုလက်တော့ပြန့်နေတာလက်တော့ပြန့်နေတာဒါပေမဲ့ကျွန်တော်တို့အဲ့ဒီဇေယျတွေနဲ့အပြန်အလှန်လက်စားချေမှုတွေနဲ့ဒီအကြီးအကဲဆိုးလို့ကျွန်တော်တို့ကဒေါ်လာရေးကိုဒေါ်လာရေးပေးတောင်းလို့ကြအခုနံပြောတဲ့အခွင့်အရေးတရအတွက်တိုက်ယူနေကြရတဲ့ဆိုတဲ့နေရာမှာခင်ဗျားတို့ထင်တာကခင်ဗျားတို့သက်မတော်တာသားတွေခင်ဗျားတို့ရဲသားတွေကိုကျွန်တော်တို့ကတတ်ချင်ဖြတ်ချင်လို့နာကြီးမုန်းသီးလို့လို့ထင်မနေနဲ့ကျွန်တော်တို့ကဒီစနစ်ဆိုးနဲ့ဇေယျဆိုးတွေမွေးမြူထားတဲ့ပုံကိုယ်တွေကိုကျွန်တော်တို့တိုက်အဲ့ဒီလူတွေရှေ့မှာခင်ဗျားတို့ကသနတ်တွေခြင်ပြီးခံနေလို့ကာပေးနေလို့ကျွန်တော်တို့ကခင်ဗျားတို့ကအရင်ကြော်ဖြတ်ရခင်ဗျားတို့ရှင်းလင်းဖို့လုပ်ကြရတကယ်တမ်းတော့ကျွန်တော်တို့လုပ်နေတဲ့ဒေါ်လာကြီးကကျွန်တော်တို့ဖြည့်သူ့အခွင့်အရေးတွေမကောင်းခင်ဗျားတို့ရဲသားတွေရဲ့အခွင့်အရေးတပ်မတော်သားတွေရဲ့အခွင့်အရေးပါကျွန်တော်တို့လုပ်ယူနေကြဒါမဲ့ခင်ဗျားတို့မသိနော်ပကံရာဇဝင်တွေကစောလူမင်းလို့နော်ခင်ဗျားတို့ကိုကျွန်တော်တို့ကကယ်ထုတ်ဖို့ကြိုးစားနေတဲ့နေရာအောင်ငရေမန်ကန်းကတော့ငါရဲ့ငယ်ပေါင်းကြီးပေါ်ပါငါ့ကိုတတ်မှာမဟုတ်ပါဘူးဆိုပြီးတော့နော်စံစစ်သားငါ့ကိုလာခေါ်နေတဲ့ကဲပါအောင်ငရေမန်ကန်းရေဆိုတော့စံစစ်သားလွတ်ချခဲ့ရတဲ့အချိန်မှာဒီမှာငန်းကအဲ့ဒီစောလုံးမင်းကိုတကြင်ရှိုးပြီးတော့မျိုးရိုးမှာမင်းရှိုးတတ်တာကြားဦးတယ်မှာခင်ဗျားတို့တက်မတော်သားတွေရဲသားတွေကကျွန်တော်တို့ကအခွင့်အရေးပြဝရဖို့ကျွန်တော်တို့ပြည်သူတွေနဲ့အတူတူအခုနံပြောတဲ့အနိုင်ကျင့်ခံနေဘဝနော်အာရမဝါရထွန်းကားနေတဲ့ဒီတက်ကြီးကိုဖြိုချပြီးတော့ခင်ဗျားတို့ရဲသားတွေခင်ဗျားတို့တက်မတော်သားတွေလည်းတရားမျှတမှုရဖို့ခင်ဗျားတို့အခွင့်အရေးတွေရဖို့ပြည်သူနဲ့အတူတူရဖို့ကျွန်တော်တို့ကတိုက်နေကြတယ်ဒါမှခင်ဗျားတို့ကစောလုံးမင်းလို့နော်အဲ့ဒါတွေကာပေးနေလို့ကျွန်တော်တို့တိုက်ကြရခင်ဗျားသိမှာပဲနော်ခင်ဗျားတို့ရဲစခန်းထဲမှာကျွန်တော်တို့ပြည်သူတွေရောက်သွားတယ်ဘလို့နေဆက်ကြတယ်နော်စစ်ကြောရေးရုံးနေမှာဘလို့နေဆက်ကြတယ်ခြေထဲလက်ထဲတွေခွာတယ်ဟုတ်တယ်မလားအသားရည်တွေမွန်းနေပြီးတယ်ကျွန်တော်တို့ဒီအပြင်ဘက်မှာတော့မှဆိုင်ကဲနောက်ကတရုတ်ဆွဲပြီးတတ်ထားခဲ့တယ်ကျွန်တော်ကြားလိုက်သေးတယ်မလားဒီတရားနာမှာ7ရောက်လေကျိုးနေတော့ပြီးတော့တဲလေးတဲ့ထဲမင်းရှုပ်ပြတာမမီရမလားအဲ့ဒါလေနော်အရှင်လက်လက်မရှိုးတယ်ဘလို့ရင်နာကြအောင်ကျွန်တော်တို့တွေအဲ့ဒီနာကျင်မှုတွေကိုလက်တုံပြန်ခြင်းပေမဲ့ကျွန်တော်တို့ကျင့်ဝတ်တွေစောင့်ခင်းတယ်သူ့အခွင့်အရေးကိုတန်ဖိုးထားပြတယ်ကျွန်တော်တို့နောက်မှာဒေါသထွက်နေတဲ့ပြည်သူတွေရှိကြတယ်နော်ကျွန်တော်တို့လုပ်နေတဲ့ဒေါ်လန်ရေးကနော်ခုနကပြောတဲ့လူသားတယောက်ချင်းစီရဲ့အခွင့်အရေးနော်တရားမျှတမှုတွေအတွက်တိုက်နေတာဆိုတာကိုစံပြဖြစ်ဖို့ရတော့ကျွန်တော်တို့ကျန်သူနဲ့တွေ့တဲ့အခါလဲကျွန်တော်တို့ရဲ့နိုင်ငံရေးသစ္စာတရားကိုပြရတော်လန်ရေးသစ္စာတရားကိုပြရကျွန်တော်တို့ဒေါသတွေကိုချုပ်ပြီးပြီးတော့ခင်ဗျားတို့ရင်ကြီးကြီးဆက်ဆံကြရပြည်သူတွေရဲ့ဆန္ဒပောက်ကွဲကျင်နေတဲ့ဆန္ဒတွေကိုကျွန်တော်တို့ပြည်သူတွေနားလည်အောင်ထင်းထင်းပြကြရခင်ဗျားကြားဘူးမှာပဲကျွန်တော်တို့ MRTA မြမတော်ဝန်ကကားတက်တော်မှာခင်ဗျားတို့ဒလန်နေတော်ရဲ့ဆက်ဆက်တက်တာဖြတ်တာမျိုးဆိုတာကျွန်တော်တို့မလုပ်ဘူးထိုက်တဲ့ပြစ်ဒဏ်အနေနဲ့တို့နားလည်လောက်အောင်ပြောဆိုဆုံးမပြောနော်နည်းနည်းတမ်းပေးတာမျိုးတွေပဲကျွန်တော်တို့လုပ်ကြနော်ပြီးတော့ကြားတယ်မဟုတ်လားခြေတံဝင်လာတဲ့ဟာကြီးကျွန်တော်တို့ပြမမှာတိတ်မထုတ်ပေမဲ့လို့တို့လို့လက်လက်သွားလို့လာလို့ရအောင်အများကြီးကျွန်တော်တို့ကူညီပေးလိုက်နော်အဲ့ဒီလိုမျိုးအခွင့်အရေးတွေကျွန်တော်တို့ BDF တယောက်ဒီတို့ဒေါ်လာရေးတက်တာတယောက်ခင်ဗျားတို့ဒီစစ်ကြောရေးစခန်းတွေရောက်သွားရင်ဒီခွင့်မျိုးတွေရလိမ့်မယ်ခင်ဗျာဒီလိုရောက်တော့နော်အဲ့ဒါလေတက်မတော်ကစစ်တမ်းများဟုတ်နေတာဟုတ်အခုတူတူစက်ပြတယ်ဒါပေမဲ့ကျန်ကွေမောင်တွန်းပြောတယ်တက်မတော်နော်တဲခံကတော့တက်မတော်ပေါ့တက်မတော်ဆိုတာကပိုပြီးကြာကြာနာနာကြည့်မယ်ဆိုရင်ဒီတက်မတော်ကစစ်ဘိုလ်ချုပ်ပြီဟုတ်ကဲ့နော်သူတို့ခွန်အေးနဲ့သူတို့အာနာကိုဒီတန်းဒီမှာလိုလိုလိုလဝကြီးအုပ်ပြီးခြေလှယ်ကြဖို့ခင်ဗျားတို့တက်မတော်သားတွေကိုအသုံးချခင်ဗျားတို့ရဲသားတွေကိုအသုံးချပြီးတော့
လုံနေကြနော်သူတို့တွေမှာပြည်သူလူထုအတွက်အချက်ကလေးမှာရှေ့ရှုထားတဲ့အရာရှိရှိပါအရှိဘူးနော်ဟုတ်အဲ့ဒီရက်ဆက်ရုံမှာမှုတွေကလည်းဒီကောင်နေစီကလာဒီတိုင်းပြည်ကိုရှိရှိသမျှနော်ကိုကစီမံခန့်ခွဲနိုင်ကြသလားမရှိဟိုရှင်းရှင်းပြောရင်ကိုပညာကိုအရေးချင်းတဲ့ဒီတိုင်းပြည်ကိုစီမံခန့်ခွဲအုပ်ချုပ်ဖို့လုပ်နိုင်လားမလုပ်နိုင်လားမစဉ်းစားဘူးဝန်ကြီးဌာနအစုံသူတို့ပဲအုပ်ချုပ်ကြတယ်သူတို့ပဲပို့ကြကြတယ်နောက်ဆုံးဘောပကတိနော်ရွှေချတာများတယ်ဘုရားဆိုဘောပကတိသူတို့လုပ်ကြခင်ဗျားတို့အဲ့ဒီအနေအထားနဲ့ခင်ဗျားတို့နော်ရှိရှိသမျှအခွင့်အရေးတွေအသုံးချဖို့သူတို့လက်ထဲထည့်ထားလို့ရအောင်ခင်ဗျားတို့အသုံးချခဲ့ကြခုနပြောလို့တတ်မတော်ကအာရမဝါဒထွန်းကားတဲ့နော်ရက်ဆက်ရုပ်မာတဲ့ပုံကိုယ်လေးနဲ့ကျင်လေရာနော်ကြီးပြင်းရာနေရာကျက်စားရာနေရာရဖြစ်နေအဲ့ဒီနေရာကိုခင်ဗျားတို့ပို့ပြီးသိတဲ့ကျွန်တော်တို့တည်းပို့ပြီးအတွန်းကြကြခင်ဗျားတို့သိအခုကိုကမောင်ထွန်းရဲ့တာဝန်ဆိုရင်ခရိုင်ဒုစရိုက်နေနေအဲ့ဒီမှာဒုစရိုက်ဆိုတဲ့အနေထားမှာဒီခရိုင်တော့မှာနှိမ်နင်းလေးရမယ်ဒုစရိုက်မှုတွေဘလို့အရာတွေတော့ကိုမောင်ထွန်းအချက်ကျွန်တော်ပြောကြည့်ပါမယ်ကျောင်းကျွန်တော်တို့ကတော့ဟာကြတော့ဒီတော့လောင်းစားလုပ်တာလေးဆိုတော့အဲ့ဒါဆိုသူသူရှိအိမ်မှာလောင်းစားပါမယ်ဗျာဟုတ်နော်ပြည်တစားလုပ်ငန်းတွေပါမယ်မွေးရစေဝါလုပ်ငန်းတွေပါမယ်ခိုးဆိုးလူနိုင်တွေပါမယ်ခိုးဆိုးလူနိုင်တဲ့နည်းနည်းကြီးတာဓာများတိုက်တာတွေရှိပါမယ်နော်အဲ့ဒါတွေဒီပါသဘောကျတယ်နော်နော်ကျွန်တော်တို့ဒီဒီရက်ဒီစုံမထားတဲ့နေရာမှာဓညာတိုက်တယ်ဆိုတာပြည်သူလူထုရဲ့နေအိမ်ညညာတိုက်တယ်ဆိုတာရှားဘူးလားပြည်သူလူနေတကယ်ရရဘူးဒီမဟုတ်ဘူးကျွန်တော်တို့ပြည်သူဒေါ်လာရေးတက်ဖွဲ့တွေစုံမထားတဲ့နေရာမှာပြည်သူလူထုရဲ့နေအိမ်ညညာတိုက်ခံရတာရှားဘူးလားရှားဘူးတွေ့တယ်နော်တွေ့ပြီနော်ပြည်သူလူထုရှိတဲ့နေရာမှာ PDF တွေထင်းချုပ်တဲ့နေမိကဘယ်တော့မှဗာလဲတင်မြတ်တိုက်တာမကြဘူးဘူးတဲ့ဟမ်စစ်ကွဲတွေနားထောင်ကြနော်ကျမတို့ပြုတ်ခဲ့တဲ့ဘိုးမတွေထုတ်ခံတဲ့လူတွေဟမ်ဗာလဲ PDF တွေတမြတ်ဗာတမြတ်လဲထုတ်လိုက်ရင်ကူတိုင်ပြုတ်ပြီနော်မကြဘူးဘူးတဲ့နော်မပူတူလဲလာကြည့်ဒီဗီဒီယိုကိုဟုတ်ပြီနော်ကျမတို့အဖြေတွေပေါ်လာပြီဆက်ပြုတ်လုံးဝမရှိဘူးလို့ဒီပြောလို့ရတယ်နော်ကျွန်တော်တို့ဒေါ်လာရေးရဲ့ပေါ်တွေမှာတနတ်တွေကင်စားကြတာနေရာတိုင်းမှာနော်သူတို့လဲခက်ခဲဒုက္ခတွေရင်ဆိုင်ပြီးတော့ဒီဒေါ်လာရေးမှာဟုတ်ချို့ချို့တဲတဲနဲ့တနက်ကင်ဒေါ်လာနဲ့ကြရနော်ဒေါ်သာထွက်လာတဲ့အခါခင်ဗျားတို့တတ်မတော်ထောက်ခံတဲ့တထီးတွေအိမ်တွေဝင်ပြီးဓမြတိုက်ရှင်ပါလားဒါနဲ့ကျင့်ဝတ်ဆောင်ခြင်းကြမလုပ်ဘူးဘယ်နေရာဒီမှာဓမြမှုတွေဖြစ်တုံးဆိုတော့ဘူးအဲမြို့ကြီးတွေမြို့ကြီးတွေမှာဓမြမှုတွေဖြစ်တယ်ဘယ်သူတွေထိချုပ်ထားတဲ့နေရာလဲဆိုတော့ခင်ဗျားတို့တတ်မတော်သားဆိုတဲ့လူတွေရဲသားဆိုတဲ့လူတွေကာကွယ်ရေးနဲ့ပြည်ထရေးကလက်နက်ကြီးတွေကင်ပြီးထိန်းချုပ်ထားတဲ့နေရာတွေမှာကြီးကျယ်တဲ့တရားတိုင်းမှုတွေဖြစ်တယ်။အဲ့ဒီမှာချွန်းချက်အနေနဲ့အရသားပါရင်ပါလိမ့်မယ်။ဒါပေမဲ့များသောအားကကျွန်တော်တို့လက်နက်ကင်ဒီစစ်အစိုးရရဲ့အောက်ကလက်နက်ကင်ဖွဲ့စည်းတွေနဲ့ဆက်ဆက်နေတာများတယ်။ကျွန်တော်တို့ကြားဘူးတယ်။ဘုံကလည်းရှိတာပဲ။ရဲတွေကတနက်ထုတ်ပေးပြီးတရားတိုက်ခိုင်းနေ။ကြီးရင်ခွဲယူကြတယ်။နောက်တစ်ခုကျွန်တော်ပြောမယ်။ကျွန်တော်တို့လောင်းစားမှုတွေကသူရှိရင်မော်လား။နှိမ်နင်းဖို့မော်လား။ဟုတ်ကဲ့။ဒါပေမဲ့အဲ့အားတွေကိုခင်ဗျားတို့နှိမ်နှင်းတော့မနှိမ်နှင်းဘူးဘာလို့ကြတော့ဆိုတော့လိုင်းကြီးကောက်ပြီးတော့ဖွင့်ခိုင်းရဟုတ်တယ်မလားဒီကတော့မကြည့်ပါဘူးသိတော့ဟုတ်ပါဦးဟုတ်ခင်ဗျားတယောက်စာကိုမငင်းပါနဲ့ဟုတ်ကဲ့နော်ခင်ဗျားငင်းတာကိုလည်းကျွန်တော်အနေနဲ့ကျွန်တော်စိတ်ထဲမှာလက်မခံဘူးဟုတ်ကဲ့ဒါရိုင်းတာမဟုတ်ဘူးနော်ဘာဖြစ်လို့ဆိုတော့ကျွန်တော်ကသက်40ပြည့်တော့ဟုတ်ကဲ့ကျွန်တော်ဒီလောကကြီးကြောင့်ကျွန်တော်တော်တော်လေးကောင်းကောင်းသိတာရဲတွေကသူကြီးကမွေးတယ်လို့အားလို့လဲဆိုတော့နှလုံးသုံးလုံးနော်အဲ့ဒီတစ်လုံးတစ်လုံးအားလုံးကိုလိုင်းကြီးကောက်ပြီးတော့ရောင်းခိုင်းဟုတ်တယ်မလားဟုတ်နောက်ဆုံးဒီပြည်စားလုပ်ငန်းတွေမရှိတော့ရှင်ရဲ့အားတွေလည်းလိုင်းကြီးယူပြီးတော့လှုပ်ခိုင်းတယ်နော်နောက်ဆုံးကပိုင်းနိုင်တွေနဲ့လည်းမြို့တွေမှာတော့ပေါင်းစင်းပါပေါင်းပေါင်းရတင်းကြတယ်ဓမြနဲ့လည်းလက်နက်ထုတ်ပေးပြီးတော့ပေါင်းရတယ်ဟုတ်တယ်မလားကြက်ဝိုင်းနေဖဲဝိုင်းနေဆိုရင်လဲတိုက်ခိုင်းတာပဲဘာလို့လဲဆိုတော့အဲ့ဒီကနေပိုက်ဆံယူတာဟုတ်တယ်မလားအဲ့တော့ဒုစရိုက်နှိမ်နှင်းလာလားဒုစရိုက်ကိုမွေးပြီးတော့ဝန်လာရေးစီပွားရေးဖန်တီးကြတာဒုစရိုက်ကိုမွေးပြီးပါဘောပေါ်လေလေပြောရရင်ဒီကြီးကိုရှာကြည့်ရတယ်သူကြီးကိုရှာကြည့်ရဟုတ်တယ်ကျွန်တ
ကျွန်တော်အဲ့ဒါတွေလည်းထိုက်တင်အားလို့သဘောပေါက်ပါတယ်သူကြီးကိုလည်းရှာကြွေးတယ်ကိုလည်းစားတယ်ပြောချင်တာကျွန်တော်တို့နိုင်ငံမှာပြည်ထဲကြီးကစစ်ခွဲတဲ့ဒီဗီဒီယိုကိုကြည့်ကြတယ်မဟုတ်လားခင်ဗျားတို့တိုင်းပြည်ကိုမဒိန်ကြည့်တာကွာနော်ခင်ဗျားတို့တိုင်းပြည်ကိုဖျက်ဆီးတာကွာဒီမှာကြည့်ဟာပီတစာအလောက်တွေလည်းခင်ဗျားတို့ကလောက်ခိုင်းနေတာကွာဒီမြတ်တွေလည်းခင်ဗျားတို့ကထုတ်ပူတယ်ကွာဟမ်ရတဲ့ဖိတ်ဆန်နဲ့ခင်ဗျားတို့စစ်ဘူးချုပ်ကြီးတွေကိုကြွေးမွေးတယ်ကွာဘယ်လိုရှစ်ဆရာကောင်းတဲ့နိုင်ငံဒီလောက်အချင်းရှိတဲ့လူတွေကနိုင်ငံကိုအောက်ချုပ်ချင်တယ်ကွာအရှက်မရှိကြဘူးလားဟမ်မြေမပြောချင်ဘူးကွာပြန်ပြောလို့ဆိုင်နေနေရေးပြည်တွင်းတည်ငြိမ်ရေးပဲကြဒါပေမဲ့မလုပ်လဲဆိုတော့အဲ့ဒီလူတွေကဒုစရိုက်ကိုမွေးပြီးတော့ခုနကမောင်းလို့ပြောတယ်စားကြနော်အဲ့ဒီကိုကာကွယ်ဖို့ဆိုတဲ့တမတော်ကြီးကကြတော့ရှိရှိသမျှဒီတတိုင်းပြည်လုံးကိုအုပ်စုပြီးတော့တောင်းစားကြတယ်မှာကျွန်တော်တို့စကိုင်းတိုင်းထဲမှာဆိုခြေစင်တော်ကြီးအဲဒီစစ်ဘိုလ်ချုပ်တွေရောင်းစားတယ်နော်ဘယ်ဒါတာနီးဆိုင်ရပြောတာပါစကိုင်းတိုင်းထဲရဲ့တည်တော်တွေဘယ်သူတွေရောင်းစားတယ်ဒီစစ်တပ်နဲ့စစ်တပ်အပေါင်းပါအခွင့်အရေးတွေရောင်းစားတယ်အဲ့ဒီကိုကာကွယ်မယ်ဆိုတဲ့စစ်တပ်ကြီးကရှိရှိသမျှတယံစာတဖြစ်နိုင်ရင်တလက်မှမမချအောင်ရောင်းစားခြင်းကာကွယ်မယ်ဆိုတဲ့သူကနော်အန်ဒီကိုပြည်တော်တည်ငြိမ်အေဂျင်ကြီးအတွက်အရေးပါတဲ့ပြည်ထရေးဌာနကကျတော့ခုနကခမောင်ထွန်းပြောသလိုသူစီအမ်မှုတွေကိုမွေးပြီးတော့စီပွားရှာကြကောင်းနေရလားကျွန်တော်တိုင်းဘူးကောင်းပါအဲ့ဒီအလုပ်တွေကိုခမောင်ထွန်းလို့လည်းဒီအသက်ရွယ်ရောက်လာပြီဆိုတော့နားလည်ပါဟုတ်ကဲ့နော်ခင်ဗျားတို့မှအရှင်းလာလို့ဖြစ်နေတော့ဒါတွေကိုမကြော်လွှားနိုင်ဘူးခင်ဗျားတို့ဘာသာဒီအနေထားတွေကိုနားလည်ပြီးတော့အခုလိုပြည်သူလူထုကအဲ့ဒီလိုအာဂတိကြည်မာလုံးနဲ့အစိုးရလက်အောက်နော်အာဓမဝါရလဲစိုးစိုးဝါဝါကင်ဆွဲတဲ့အစိုးရလက်အောက်ကနော်ရုံးထွက်ဖို့တတိုင်းပြည်လုံးစူးစမ်းနေတဲ့အချိန်မှာအမှန်ဆိုရင်ကိုကိုမောင်ထွန်းတို့စီရီယမ်လှုပ်ရှားမှုတွေထဲမှာဝန်ပါတာတင်အခုလိုပါမလာတော့လဲကျွန်တော်တို့တွေကျွန်တော်ပြည်ပြည်ကခုခုနေတာထားတော့နော်အာဒီကိုမော်ရိုနေနဲ့ဘာကဘာနေနဲ့ဆက်တော်ပြီးပို့ပေးရဆက်ပြောတယ်လေဒါပေမဲ့ကျွန်တော်ခုနိုင်ပြောတယ်လို့ပေါ့ကိုမော်ရိုရဲ့ကိုညင်မှုကြောင့်ကျွန်တော်တို့စခန်းတစ်ခုခုကိုဝင်ရောက်ထိုးပေါက်တိုက်ဆက်ဆင်ပြီးသိမ်းနိုင်တယ်ဆိုတာမရှိသေးဘူးတဘောပြောပြတာပါနာနဲ့ကြော်ပြီးအဲ့လောက်တော့ဖြစ်တင်တာပေါ့ကျွန်တော်နဲ့ချိန်တာဟိုကြီးတစ်နှစ်လောက်ရှိသေးတယ်အခုဘယ်နဲ့ပြူပေါ်နေလဲဟာပါတော့နော်ကျွန်တော်တို့ဟိုဘာပဲဖြစ်ဖြစ်ပေါ့ဗျာဟိုကျွန်တော်တို့အနေနဲ့တော့ဒီလိုဖမ်းမိပြီဆိုမှတော့နော်ဟုတ်ကဲ့ကျွန်တော်တို့ဒီတက်ဆိုင်ရာကိုကျွန်တော်တို့တစ်ဆင့်လွှဲပြောင်းပြီးတော့အပ်ပြီးမှကျွန်တော်မှဒီ NUG အစိုးရဆိုပြီးတော့မြန်မာနိုင်ငံရဲ့အစိုးရရှိတယ်။ဗလန်ရေးဥဆောင်အစိုးရပေါ့ဒီဒေါ်လန်ရေးမှာတော့အဲကျွန်တော်တို့ရဲ့နိုင်ငံရဲ့အာအဓိပတိအဖွဲ့အစည်းပဲပေါ့။နော်အဲ့ဒီမှာထိုက်တဲ့နဲ့ဒီစစ်တုံးမှပေါ့စစ်တုံးမှနေကိုလက်ခံတဲ့ပိုင်းနေရှိတဲ့စီဒီယန်နေကိုလက်ခံလက်ခံတဲ့အပိုင်းနေရှိအဲ့တော့စီရီယံအနေနဲ့ကိုကိုကင်မောင်ထွန်းကဝင်ရောက်လာတာမဟုတ်တဲ့အတွက်ကျွန်တော်တို့ဒီမှာဖမ်းမိတဲ့စစ်တုံးမှအနေနဲ့ကျွန်တော်တို့အပ်ပေးမယ်အဲ့ဒီကဒီကိုမောင်ထွန်းတို့အတွက်တနေ့လျောက်ပတ်တဲ့ပုံစံနဲ့တို့ဟိုစီမံပေးလိုက်မယ်ပေါ့ကျွန်တော်တို့အနေနဲ့တော့မပုံနဲ့နော်ဒီတတ်တာဖြတ်တာလေကျွန်တော်တို့ဝယ်စီမံမရှိဘူးရှင်းရှင်းပြောတာကျွန်တော်တို့လှုပ်ရှင်တာပေါ့ဒါဟိုကိုမောင်ထွန်းဘာပဲပြောအနေနဲ့ဒီချိန်မှာကျွန်တော်တို့ပြေသွားကြတယ်ကျွန်တော်ညီတွေကျွန်တော်ရောက်ဖားတယ်ကျွန်တော်ရဲဘော်တွေကျွန်တော်တို့ပြည်သူတွေမရင်းချင်းခံလိုက်ရတဲ့အမျိုးသမီးတွေအတွက်ခင်ဗျားတို့အုပ်စုတွေကတယောက်တွေ့ရင်တယောက်ကျွန်တော်တို့လက်သုံးပြန်ရအမစိတ်ချကျွန်တော်တို့အဲ့လိုမဖြစ်စေရနော်ခုနပြောတဲ့ကျွန်တော်တို့မှာကောင်းမွန်တဲ့အစိုးရတည်းရရှိအဲ့ဒီအစိုးရကကောင်းကောင်းပုံပုံနော်စီဒီအန်တွေကိုလက်ခံနေတဲ့အပိုင်းရှစ်သုံးမှန်တွေကိုလက်ခံနေတဲ့အပိုင်းရှိတယ်အဲ့ဒီမှာကျွန်တော်တို့ဆက်ပြီးကျန်တာကတော့ကိုလိုမောင်တို့ရဲ့တာချင်မှာပေါ့ခင်ဗျားအနေနဲ့သာသနာခံတာတင်ပြီးတော့ဒီတိုင်းပြည်သားဝင်ကျွန်တော်တို့ ਨੇ ဟောဒီအစိုးရပြစီစဉ်ပေးမှုနဲ့ထားဆောင်ခြင်းနဲ့ဆိုလဲနောက်ဖြစ်ရှင်ဖြစ်လာပါအဲ့လိုမဟုတ်ဘူးဆိုရင်လဲဒါတော်လိုင်းအောင်မြင်ပြီးတဲ့ဒီခင်ဗျားတို့တုံ့ပန်းအနေနဲ့ခေါင်းမုံမထိန်ထိန်ထားပြီးတော့ဒီဒီအလွန်ကျမှာကျွန်တော်တို့ခေါင်းမုံနဲ့ခံစားခွင့်တစ်ခုတော့ရမှာပါနော်ဘာပဲဖြစ်ဖြစ်မစိုးရိမ်ပါနဲ့နော်ကျွန်တော်တို့ဒါအကောင်းဆုံးစီစဉ်ပေးမယ်နော်တော်ကမောင်ထွန်းတို့အနေနဲ့ဒီကာလမှာပေါ့ခိုက်တဲ့နဲ့နောင်သားကြီးကြားသွားတယ်အမှန်တရားမြင်သွားတယ်ဆိုရင်ကျွန်တော်တို့ကရှင်းရတယ်ဒီဗီဒီယိုကယီမာပင်ကယန်နေမီ
မှာဖြစ်ပါတယ်เนาะပြီးလို့ဆိုရင်ဒီဗီဒီယိုကစက်တင်ဘာလ4ရက်မှာဒီကင်မွန်ထွန်းကိုပန်စီခဲ့တာဖြစ်ပါတယ်ဒါပေမဲ့ဗီဒီယိုကတော့ဒီမနေ့ကသူတို့ Facebook မှာပြတ်နေတာပေါ့เนาะခုလဲကျွန်တော်အရင်ကမကြောက်ဘူးတဲ့စကားတွေလည်းမများကြတာပေါ့เนาะဘာဖြစ်လို့လဲဆိုဒီစစ်တပ်တွေကပိတ္ဆာအလောက်တွေလည်းလောက်ခိုင်းတယ်เนาะအခုမှကြားတယ်ကွာတော်တော်ရစ်စက်တယ်ကျွန်တော်တို့နိုင်ငံကိုတကယ်ရောင်းစားတယ်ကွာเนาะဖိတ်တော့မကောင်းဘူးကွာကျွန်တော် channel ကိုအခုအချိန်ထိအားပေးနေတဲ့တမင်ချင်းတွေအားလုံးကိုကျေးဇူးများကြည်တင်ပါတယ်လို့ကျွန်တော်တို့အရေးတော်ပုံအောင်ကူအောင်နေပါပြီစစ်ဆက်ကြရအောင်ယေအာတင်ထားကြ